House. Dong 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 dream ပေါ့နော်dream ဆိုပြောရမှာပေါ့ကျွန်တော်တို့အဲဒီစလုပ်တုန်းကလည်းအခက်အခဲရှိရပေါ့နော်ကျွန်တော်တို့စလုပ်တုန်းကလည်းအရင်လက်မခံတာရှိရဲဆိုတော့ကျွန်တော်တို့ကအရင်ဆုံးနေရာတစ်ခုရအောင်ကျွန်တော်တို့ကစူးစမ်းပြလာရပေါ့နော်အဲဒီချိန်မှာတော့တို့ကလက်ခံလာတယ်လက်ခံလာပြီးတော့တို့ကဟိုလိုပြောရမလဲဒီဟာကြီးကအနုပညာတစ်ခုဆိုတော့တို့လက်ခံလာပြီးတော့မှအဲ့လိုကျွန်တော်တို့လည်းအဲ့လို ဆက်ကြိုးစားနေပါတယ်လက်ရှိအနေထားရနေဆိုရင်တော့အဆင်မပြေနိုင်ဘူးပေါ့နော်ဟိုဝမ်းရေဝမ်းစားအတွက်နဲ့တော့ကျွန်တော်တို့အဲ့လိုပတ်ဆံရှာလို့ရတဲ့အလုပ်တော့မဟုတ်ဘူးပြန်ဒါကျွန်တော်တို့ဝါသနာပါလို့ကျွန်တော်တို့ ငွေကုန်လက်ခံเนาะကျွန်တော်ခွန်မရှယ်တွေရမှအဆင်ပြေမှာဗျခွန်မရှယ်တွေကကျွန်တော်တို့လာခေါ်တော့ရှိတယ်ကျွန်တော်တို့အဲ့ပွဲတွေလာငှားတာရှိတယ်အဲ့လိုကတော့ဒါမဲ့အရန်ရှားတယ်လေတလားမှာမှာတစ်ခါတောင်းချီချင်မှာရှိတာဆိုတော့အဲ့လိုတွေရရှိတော့ကျွန်တော်တို့ဝမ်းစာအနေနဲ့ကျွန်တော်အဆင်ပြေဘူးဒါမဲ့အဲ့လိုခွန်မရှယ်ပွဲခေါ်လို့ရှိရင်ကျွန်တော်တို့သွားပြီးတယ်ဘာလို့ဆိုတော့ကျွန်တော်
ကျွန်တော်တို့အဲ့လို commercial ဆို live လုပ်ပေးတယ်။တခြင်းနာမည်ကဝစ်ဆန်လို့ခေါ်ရင်တကယ်ဒီချင်းကိုဖန်တီးရဲ့သူကတော့brothers charles ပေါ့နော်ကိုချားဖြစ်ပါတယ်။ဒါကြောင့်မလို့ shout out to bro charles ဆိုတော့ဒါကျွန်တော်တို့က beatbox version နဲ့ကျွန်တော်ပြန်ဖန်တီးပြီးတော့ကျွန်တော် remix ထောက်လိုက်တာပေါ့နော်ဆိုတော့ let's go I hope you guys enjoy dong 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 yo loka ye upade loka ye ni pinya loka ko o chong ni de bayin rue shi ma be ro ma u ma cha be ro ma lai ma na kaung ne ma ma shi ni da nga ye atat da o pa de mai me de na le ya khat de de nyu thu de du de ko pyan bi lo de ya ho me a mye de cha ni ja paung ne ga sa ga ri ma ho ka pa wa lon de a san rue ko pya chin lo ti di po sa ma ti di jaw twa ka pa ma ti ma shi mi se yin tha do pinya loki me mya ma cha bu do pinya ti ni ma lo tha ba phya ko pye pe cha mi la Yo everyone ကျွန်တော်တို့ကတော့ Omega ဖြစ်ပါတယ် Asher Omega ဖြစ်ပါတော့ဆိုတော့ကျွန်တော်တို့ဆယ်ဒီကပါပါ Yeah Okay မလာပါ Hello ကျွန်တော်ကတော့20ရှိပါပြီ21ထဲဝင်နေပြီပေါ့နော်အာကျွန်တော်ကတော့18တော့ပြေပါကျွန်တော် support တော့ပြေတယ်မှာပေါ့နော်ကျွန်တော်ကတော့သူထငယ်မထင်ရပါဘူးပေါ့နော်သူကနည်းနည်းပိုရင့်တယ်လေကျွန်တော်တော့အကြောင်းမပြီးသေးပါဘူးကျွန်တော်စာလုပ်နေပါတယ်တူတော့မပြီးဘူးကျွန်တော်တော့ဟိုဟော grade 12တော့အောင်ပါတယ်ပေါ့နော်အခုကျွန်တော်တော့နိုင်ငံခြားထွက်ဖို့ကိစ္စတော့ကျွန်တော်တော့ဆက်စူးစမ်းနေပါကျွန်တော်ကတော့ဟုတ်ဆိုလို့ရှိရင်ကျွန်တော်က big boss ကို2018လောက်ကနေပြီးတော့စာလေ့လာခဲ့တယ်ပေါ့နော်တူကကျတော့2019လောက်ကစာလေ့လာခဲ့ကျွန်တော်ကလည်းပူစောတာပေါ့အဲ့ဒါကျွန်တော်တို့အစကကျွန်တော်တို့တယောက်တည်းလုံရင်းလုံရင်းနဲ့လေအဲသူနဲ့ကျွန်တော်နဲ့ပေါင်းမိပါတယ်ပေါင်းမိပါပြီးတော့ကျွန်တော်2022မှာကျွန်တော် Omisha ဆိုတဲ့ team လေးကိုကျွန်တော်တို့ဖန်တီးလိုက်တယ်ပေါ့နော်အတူတူကျွန်တော်တို့အဲတီလုံးတွေလုပ်တယ်ကျွန်တော်တို့ပွဲတွေလိုက်ပြီးတော့ဖြောပြေးပေးတယ်ကျွန်တော်တို့အဲ tracks တွေအတူတူဖန်တီးကြပြီးတော့ပြိုင်ပွဲအတူတူပြိုင်ခဲ့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ပြိုင်ပွဲတွေမှာလည်းကျွန်တော်တို့ကအဲ dating champion ဖြစ်တယ်ပေါ့နော်ကျွန်တော်တို့က champion ဖြစ်တယ်ပေါ့ဟုတ်အဲ့လိုပါnam people with the following so attacking winner ဖြစ်တယ်ပေါ့နော်ဆိုတော့အပထမဆုံးမြန်မာနိုင်ငံမှာ champion ရတာဖြစ်တယ် dating champion ပေါ့နော်ဆိုတော့ဒါက2023နှစ်အစတုန်းကလုပ်တာပေါ့နော်အဲ့ဒီပြန်ပွဲ artisu ကနေလုပ်တဲ့nam but the following one ရဲ့ dating champion ပေါ့နော်ဟုတ်ကဲ့ပါ so team လို့ဖြစ်တာကကြတော့အမှန်တကယ်ကကြတော့ကျွန်တော်တို့မှမဟုတ်ဘူးပေါ့နော်ဆိုတော့ team ကဒီတခြား team တွေလည်းရှိတယ်so အလဲပုံသူဝင်း nexo တခြား ac အထင်းနေရှိသေးဆိုတော့
so ဘောနော်ကျွန်တော်ကတော့ Omisha Omisha ကျွန်တော်နာမည်က Asha သူနာမည်က Omega ဘောနော်နှစ်ခုပေါင်းပြီး Omisha လို့ပြလိုက်တာဆိုတော့အမ် ting နေရာတော့ရှိတယ်ဆိုတော့ကျွန်တော်ဖွဲ့ပြထားကြတော့တယောက်တည်းဒီကျွန်တော်ပြောရမလဲ international မှာလည်းဒီ people's tech team နေရာရှိပြီးသားလीเนาะဆိုတော့ဒါကြောင့်မလို့ကျွန်တော်တို့ဒီကျွန်တော်တို့မှာလည်း vision တွေ plan တွေရှိတယ်ဘောနော်တနေ့ကျရင်တကယ်ဘာလို့လဲဆိုင်နေ international GBB ဆိုရပြန်ဝဲရှိရပေါ့နော်ကျွန်တော်အဲ့ပွဲကိုသွားဖို့တော့ကျွန်တော်တို့စဉ်းစားထားပါတော့အဲ့တော့ကျွန်တော်တို့ set run နေတယ်ပေါ့နော်ဟုတ်ကဲ့ကောင်းဆုံးတော့ set ပြီးစူးစမ်းနေရပေါ့နော်ဆိုတော့ဒါကျွန်တော်တို့မှမဟုတ်ဘူး people ဆိုအားလုံးရဲ့တကယ်ဟိုမှာ dream ပေါ့နော် dream ဆိုပြောရမှာပေါ့ပြောရမှာပေါ့ကျွန်တော်အမြင်ပေါ့နော်ဆိုတော့ကျွန်တော်အမြင်လဲကျွန်တော်ကြုံတွေ့ခဲ့ရတဲ့ experience အရာဆိုရင်တော့ပြည်တွင်းမှာက ရိုင်းလဲကျွန်တော်ညီးမပြခြင်းပေါ့နော်ဘာလို့လဲဆိုတော့လူတိုင်းမှာသူရဲ့သူရဲ့ဟာနဲ့သူရှိတာလीเนาะဆိုတော့ကျွန်တော်ညီးပြခြင်းဒီအားပေးရဲ့လူကဘယ်လိုပြောပြရမလဲအရန်အများကြီးတော့မရှိဘူးပေါ့เนาะဒါပေမဲ့ GP boss ကိုကြိုက်ပြီးတော့အားပေးရဲ့တစ်ဖွဲ့လည်းရှိတယ် GP boss ကိုမတိတဲ့ရဲ့တစ်ဖွဲ့လည်းရှိတယ်အမတိပြီးမှမကြိုက်ရဲ့တစ်ဖွဲ့လည်းရှိတယ်ပေါ့เนาะဆိုတော့အကောင်လုံးကတော့ balance ကတော့မျှနေရပါပဲပေါ့เนาะဆိုတော့ကျွန်တော်လည်းအတင်းချက်ခံလို့လည်းမရဘူးလीเนาะဆိုတော့လူတိုင်းကကိုယ်ခံယူချက်နဲ့ကိုယ်ဆိုတော့အဲ့လိုမျိုးပေါ့เนาะအဲ့လိုကျွန်တော်ကျွန်တော်ပြောလို့မျိုးကြိုက်တဲ့တစ်ဖွဲ့မကြိုက်ရဲ့တစ်ဖွဲ့နောက်တော့မိမအဲ့လိုမျိုးတစ်ဖွဲ့လည်းရှိပါတယ်အဲ့ဒါတော့အရင်ကပေါ့နော်ဒါပေမဲ့အခုနောက်ပိုင်းကျတော့ကျွန်တော်တို့ကျွန်တော်တို့ကအဲ့ time city မှာပွဲတွေပဲလုပ်တဲ့ဟာတွေရှိတယ်ဆိုတော့ကျွန်တော်တို့အခုနောက်ပိုင်းကျတော့အားပေးတာတွေများတယ်ပေါ့နော်ကျွန်တော်တို့အဲ့လိုလက်ခံလာပြီကျွန်တော်တို့ကအမှုပညာတစ်ခုဆိုတော့လက်ခံလာကြတဲ့လူတွေကများပါတယ်အရင်တုန်းကတော့အဲ့လိုပေါ့နော်ကျွန်တော်တို့အဲ့စလုပ်တုန်းကလည်းအခက်အခဲတွေရှိတယ်ပေါ့နော်ကျွန်တော်တို့စလုပ်တုန်းကလည်းအင်ရလက်မခံတာတွေရှိတယ်ဆိုတော့ကျွန်တော်တို့ကအရင်ဆုံးနေရာတစ်ခုရောက်ကျွန်တော်တို့စူးစမ်းပြလာရတာပေါ့နော်အဲ့ချိန်မှာတော့တို့ကလက်ခံလာတယ်လက်ခံလာပြီးတော့တို့ကဟိုဘယ်လိုပြောရမလဲဒီဟာကြီးကအမှုပညာတစ်ခုဆိုတော့တို့လက်ခံလာပြီးတော့မှအဲ့လိုကျွန်တော်တို့လည်းအဲ့လိုဆက်ပြီးတော့ထိုးဖောက်နေတယ်ပေါ့နော်ဆိုတော့ဒါတို့လည်းတချင်းဆိုတာတို့ကတာတို့လိုမျိုးကျွန်တော်တို့ရဲ့ hip hop industry တစ်ခုပဲပေါ့နော်ကျွန်တော် beatbox ဆိုတာလည်းဟုတ်အဲ့လိုကျွန်တော်ဆက်စူးစမ်းနေပါတယ်လေဘင်းလေကြောင့်နှာခေါင်းရှာပါစက်ဒီမှာကျန်သေးတယ်ဒီရှင်တဲ့က1 1ရဲ့ကြောက်တာနှလုံးသားကျွန်တော်တို့ရှောင်ရတာကတော့ကျွန်တော်တို့အဲ့လိုကြီးတော့ထွတ်ထွတ်ထူးတော့မရှိဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကကြတော့ကျွန်တော်ဆိုရင်ပေါ့နော်ကျွန်တော်ဆိုရင်တော့ဘယ်နီးလို့ရှင်ကျွန်တော်ရေခဲကြီးတောက်တာတော့အဲ့လိုစီကြော်ကြီးကျွန်တော်ရှောင်တယ်စီကြော်ကြီးရှောင်ပြီးတော့ကျွန်တော်လုံးနေကြ routine တစ်ခုရှိတယ်အဲ့ဒါကြတော့ကျွန်တော်ဘတ်တယ်ပြိုင်ကနီးတရက်နှစ်ရက်လောက်လို့မှာဆိုရင်ကျွန်တော်ကချင်းပြုတ်ရည်ရဲ့ပြားရည်ရဲ့တမရတီးရဲ့ကျွန်တော်အများနဲ့တောက်တယ်ပေါ့နော်ဆိုတော့အဲ့ဒါကျွန်တော်တို့အတန်ကိုပိုကြည်သေးတယ်အတန်ပိုကြည်ပြီးတော့ကျွန်တော်တို့ရဲ့base တွေကိုပို powerful ဖြစ်စေတယ်ဆိုတော့အဲ့လိုတွေတော့လုပ်တယ်ဒါပေမဲ့ကျွန်တော်တို့ဒီတိုင်းပုံမှန်ကျွန်တော်တို့ daily life မှာကျတော့အရင်ကြီးနေအဲ့လိုရှောင်းရတာမရှိဘူးပြပြီးတော့ big box ဆိုတာလည်းအရင်လွယ်တယ်ဗျကျွန်တော်တို့အဲ့ဘဇက်တစ်ခုရှိရတယ်ကြိုက်တဲ့နေရာမှာဆိုတော့ကြိုက်တဲ့နေရာမှာဖန်တီးနိုင်တယ်ကျွန်တော်ကြိုက်တဲ့နေရာမှာ legend နိုင်တယ်ဆိုတော့အဲ့ဒါတော့အရင်ပြောစရာမရှိဘူးဒါပေမဲ့public မှာတော့မ legend နဲ့ပေါ့နော်ကြိုက်တဲ့လူရှိရမကြိုက်တဲ့လူရှိရဆိုတော့ cypher ဖြစ်စေဟာအလုံးရှောင်းလိုက် yeah yeah so forget my လို့ပါပဲ forget my လို့အဓိကတော့ဒါပေမဲ့ကျွန်တော်ကတော့နေ့တိုင်းရှောင်နေစရာမလိုဘူး။ဒါပေမဲ့အဲ့လိုပြိုင်ပွဲနေရခါကြရင်တော့လေ 4K ကို use လုပ်ကြရမှာပေါ့နော်။ဆိုတော့ကိုသုံးတဲ့ technique နဲ့လည်းမူတည်ရဲ့ဆိုတော့ဒါကြောင့်ဟာပြောသူ side effect ဖြစ်စေရတယ်ရှောင်ပါတယ်။လက်ရှိအနေထားရနေဆိုရင်တော့အဆင်မပြေနိုင်ဘူးပေါ့နော်။ပြေနိုင်ဘူးပေါ့နော်။ဟုတ်1ရေ1စာအတွက်နေတော့ကျွန်တော်တို့အဲ့လိုပတ်စံရှာလို့ရတဲ့အလုပ်တော့မဟုတ်ဘူးပြီ။ဒါကျွန်တော်တို့ဝါသနာပါလို့ကျွန်တော်တို့ငွေကုန်လည်းခံရတယ်နော်ကျွန်တော်တို့ငွေကုန်ခံရရှိတယ်ကျွန်တော်ကိုယ့်ဘောက်ကိုအဲ့လို improve ဖြစ်အောင်ကျွန်တော်တို့ဆို mic တွေဝယ်ရတယ်ကျွန်တော်တို့ microphone တွေsound ဘာလဲ mic sound cast loop station အဲ့လို loop station တွေအဲ့လိုကျွန်တော်တို့ကိုယ့်ဘောက်ကို site ပြီးဝယ်ရတယ်ပေါ့နော်အဲကျွန်တော်တို့ကအတမွေးဝမ်းကြောင်းနေလုပ်ဖို့ကြတော့commercial တွေရမှအဆင်ပြေမှာဗျာ commercial တွေကကျွန်တော်တို့လာခေါ်တာတော့ရှိတယ်ကျွန်တော်တို့အဲ့ပွဲတွေလာငှားတာရှိတယ်အဲ့လိုကတော့ဒါပေမဲ့အရန်ရှားလေတလားမှာမှာတစ်ခါတောင်ရှိချင်မှရှိရရှိတာဆိုတော့အဲ့လိုတွေကရှိတော့ကျွန်တော်တို့1စာအနေနဲ့ကျွန်တော်အဆင်မပြေဘူးဒါပေမဲ့အဲ့လို commercial ပွဲခေါ်လို့ရှိရင်ကျွန်တော်တို့သွားပြတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကပတ်စံထက်ကျွန်တော်တို့အမှုပညာကိုပေါ့နော်အဲ့လိုဒူလူတွေလက်ခံလာတာပေါ့နော် beatbox ဆိုတော့ဒါမျိုးပါလားဆိုတော့တည်တည်ချင်းနဲ့အနေနဲ့ကျွန်တော်တို့အဲ့လို commercial ဆို live လုပ်ပေးတယ်အဲ့သူဆိုရင်အပိုလိုနဲ့နော်ကြော်ညာရိုက်ထားတာရှိရဲအပိုလိုအဲ့ brand နဲ့အဲ့လိုကြော်ညာအဲ့လို commercial တော့ရှိရဲဗျဟုတ်အဲအကကြတော့လိုပါသေးရေပေါ့နော်ဆိုတော့လိုပါသေးရေဘာကြောင့်လဲဆိုရင်ကျွန်တော်တို့ scale ဘိုင်းဟောပြီးတော့ငွေအင်အားပြီးတော့အပိမှုအပိမှုပေါ့အဲ့ဒါတွေကအများကြီးလိုအပ်ပါသေးရေဒါကြောင့်မလို့ကျွန်တော်တို့အချိန်လေးနဲ့တော့ကျွန်တော်တို့ကသွားနေမယ်ဒါပေမဲ့ခိုးအကြီးကတော့ချက်ချင်းနေ့ချင်းချင်းဖြစ်လာမှာမဟုတ်ဘူးပေါ့နော်တစ်ချိန်ကြာရင်ဖြစ်ကိုဖြစ်လာမယ်ဆိုတော့ယုံကြည်ကြတော့ရှိပါတယ်ကျွန်တော်ကိုပိုင်းအလုပ်တွေနဲ့ကိုပိုင်းပတ်စံရှာနိုင်လို့အဆင်ပြေသွားပြီဆိုလို့ရှိရင်ကျွန်တော်သွားနိုင်တဲ့အချိန်ကြာရင်တော့
တော့တော့နိုင်အချိန်မို့တော့တော့မှာတော့တော့မှာဒါပေမဲ့တစ်ချိန်ကျရင်တော့ရအောင်တော့မှာခွင့်ရရင်ခွင့်ရရင် Okay ဆိုတော့ကျွန်တော်တို့တည့်ရတဲ့တွေရောမတည့်ရတဲ့တွေရော Beatbox ကိုကြိုက်တဲ့တွေရောမကြိုက်တဲ့တွေရောအခုဗီဒီယိုကိုကြည့်နေတဲ့တွေရောမကြည့်နေတဲ့တွေရောအားလုံးကျေးဇူးများကြီးတင်ပါတယ်ဆိုတော့ဆိုတော့အခုဘာလာကဟိုအရောက်စီတိုင်းမှာအခက်အခဲမျိုးစုံရှိရတယ်เนาะဆိုတော့အားလုံး fighting ပါဆိုတော့ကျွန်တော်တို့လည်းကျွန်တော်တို့ကြိုးစားနေပါတယ်ဆိုတော့အားလုံးလည်းကြိုးစားဖို့အတွက်တိုက်တွန်းခြင်းနဲ့လူငယ်အထူးသဖြင့်လူငယ်ပေါ့เนาะဆိုတော့အိမ်မကူစီရှိကြတဲ့လူငယ်ရှိရခါမှာဆိုတော့ကျွန်တော်တို့အားလုံးပဲကိုစီကိုစီကိုရဲ့ယုံကြည်ရာအိမ်မက်တွေကိုဆွဲကင်ပြီးတော့ကျွန်တော်တို့ရဲ့ပန်းတိုင်ပေါ့เนาะဆိုတော့ပန်းတိုင်ကိုရောက်အောင်ပြီးဖို့အတွက်ကျွန်တော်ခွန်အားပေးခြင်းပါတယ်အားလုံးကျေးဇူးတင်ပါတယ်ဖခင်ကောင်းကြီးပေးပါစေဟောတူတော့အဲ့ဘန်းလိုက်ပါညာပြောပြရဆိုတော့ကျွန်တော်ကတော့ B-box နဲ့ပတ်သက်တာပြောပြမိမယ်ပေါ့နော်ဆိုတော့အခုကျွန်တော်တို့ B-box ကိုဝါသနာပါတဲ့လူတွေရောနည်းနည်းစိတ်ဝင်စားပြီးကျွန်တော်တို့မေးချင်တယ်လူတွေကျွန်တော်တို့အကောင့်တွေမှာလာမေးလို့ရတယ်ပြီးတော့သူဆိုရင်တင်တန်းဖွင့်တာပါတယ်ပေါ့နော်သူဆို B-box တင်တန်းဖွင့်တာတယ်ဆိုတော့သူစီမှာလည်းတင်တန်းလာတက်လို့ရပါတယ်ကျွန်တော်တို့လည်းကျွန်တော်တို့လည်းလာမေးလို့ရတယ်ကျွန်တော်တို့လည်းအတက်နိုင်ဆုံးကျွန်တော် sharing နဲ့လုပ်ပေးမယ်ကျွန်တော်တို့တက်နိုင်တဲ့ဘက်ကနေကျွန်တော်တို့ carry ပေးမယ်ကျွန်တော်တို့အတက်နိုင်ဆုံးပေါ့နော်ကျွန်တော်တို့တင်ပေးပါမယ်ကျွန်တော်တို့လည်းအမဲတမ်းBeatboxer အတက်တွေကျွန်တော် warmly welcome ပါဆိုတော့ yeah let's go guys